ရိသတ်များအားလုံးပဲမင်္ဂလာခင်ဗျာမနေ့ပြန်ရောက်ရင်မဖိုင်တာလေးကြော်စွာဝင်းမဖိုင်တာလှဝင်းနဲ့ကြော်စွာဝင်းရဲ့ဖဲတဲ့ချင်ကလေ့ကျင့်ပဲလည်းဖြစ်တယ်သူ့ရဲ့တငယ်ချင်းမိတ်ဆွေလည်းဖြစ်တယ်ဆရာတပည့်လိုဆက်ဆံရေးမျိုးလည်းရှိတဲ့ဝိုင်းဖိုင်တာဝိုင်းလူကေတို့ပွဲထိုးရတော့မှာဖြစ်ပါတယ်ဒီနေ့မှာတော့ပွဲထိုးဖို့အတွက်ဖိုင်တာအားလုံးကစစ်စစ်တာနဲ့ဝိတ်ချိန်တာတွေဆောင်ရွက်ခဲ့ကြပါတယ်ခင်ဗျာကြော်စွာဝင်းလှဝင်းဝိုင်းလူကေကြော်စွာဝင်းနဲ့ထိုးရမယ်ထိုင်းဖိုင်တာလေးတို့အားလုံးဟာစစ်စစ်တာနဲ့ဝိတ်ချိန်တာကိုအောင်မြင်မြင်ကြော်ဖြတ်နိုင်ခဲ့ကြပါတယ်ခင်ဗျဝိုင်းဒုကေဟာပတ်တရမှာပွဲထိုးရမှာပါပွဲထိုးရမှာဖြစ်ပါတယ်ခင်ဗျမြန်မာဖိုင်တာလှဝင်းနဲ့ခေါင်းပွဲစဉ်အဖြစ်ဝိုင်းဒုကေကိုပွဲတယ်ပေးထားပါတယ် Spirit of CN Mass Performance Center ပြိုင်ပွဲမှာဝိုင်းဒုကေနဲ့မြန်မာဖိုင်တာလှဝင်းတို့ခေါင်းတွဲဆိုင်ပြိုင်ပွဲရဲ့9ပွဲမြောက်ပွဲဖြစ်ပွဲထိုးရမှာဖြစ်ပါတယ်ခင်ဗျ6ရှင်မြန်ရမှာပါဒီတော့ပြိုင်ပွဲရဲ့နောက်ဆုံးပွဲစဉ်ဖြစ်နေတဲ့အတွက်မြန်မာဖိုင်တာလှဝင်းနဲ့ပွဲစဉ်ကိုမြန်မာစံတော်ချိန်ည9:00နာရီဝန်းကျင်လောက်ကိုရောက်မှကြည့်ရှုရဖို့ရှိနေပါတယ်ခင်ဗျလှဝင်းဟာအခုပွဲစဉ်မတိုင်ခင်တုန်းကသူဟာဝိုင်းဖိုင်တာကြီးတယောက်ဖြစ်တဲ့စန်ချိုင်းနဲ့ပွဲထိုးခွင့်ရရှိခဲ့မှုပါတယ်အဲ့ပွဲစဉ်မှာလှဝင်းရှုံးနေခဲ့တယ်အလဲထိုးနဲ့ရှုံးနေခဲ့တာဖြစ်ပါတယ်ခင်ဗျဒီပွဲမှာတော့သူ့အနေနဲ့အနိုင်ရဖို့အတွက်သေသေးချာချာကိုလေ့ကျင့်ပြင်ဆင်ထားပါတယ်လို့လှဝင်းကပို့ရေးသားလွှင့်နေအသိပေးထားပါတယ်ခင်ဗျလှဝင်းဟာအခုမတိုင်ခင်ထိုးခဲ့တဲ့ပွဲတုန်းကလည်းအငင်းပွားပွဲရဆုံးဖြတ်ချက်နဲ့အရေးနှိမ့်ခဲ့ရတယ်ဘလို့ဖြစ်ခဲ့တာလဲဆိုတော့ထိုင်းဖိုင်တာလေးကသူ့ကိုမတော်ရနေရစီရှေ့ကန်ချက်နဲ့ကန်ပြီးသွားတယ်ဒီတော့လှဝင်းကအောင့်တက်သွားပြီးကျိုးဝိုင်းထဲမှာနားကျင်တောင်းရတယ်ကျိုးဝိုင်းတိုင်လူကြီးကနားကျင်ပေးခဲ့ပေမဲ့ကျိုးဝိုင်းထက်မှာလှဝင်းအစင်မပြေခဲ့ဘူးဒီတော့စင်အောက်ကိုဆင်းပြီးတော့ထပ်ပြီးတော့နားခဲ့ရတယ်စစ်ဆေးမှုတွေကျမ်းမာရေးမင်းမြတ်ကုသမှုတွေခံယူခဲ့ရတယ်ဒါပေမဲ့9မိနစ်ပြည့်တဲ့အထိသူ့အဆင်ပြေမလာဘူးပြေမလာတဲ့အတွက်ဆက်ထိုးလို့မရတဲ့ကြောင့်သူကကျိုးဝိုင်းတန်လူကြီးကိုအသိပေးလိုက်တယ်ဒီမှာနေကျိုးဝိုင်းတန်လူကြီးကပွဲကိုဖျက်သိမ်းမပစ်လိုက်ဘဲနဲ့ထိုင်းဖိုင်တာလေးကိုအလဲထိုးနဲ့အနိုင်သတ်မှတ်ပေးလိုက်တယ်ဒါကြောင့်လှဝင်းဟာတော်တော်လေးကိုဒေါသပေါက်ကွဲသွားခဲ့တယ်ခင်ဗျဝိုင်းဒုကေကတော့နောက်ဆုံးထိုးခဲ့တဲ့ပွဲစဉ်မှာအမှတ်ဆုံးဖြတ်ချက်နဲ့အနိုင်ရရှိခဲ့တယ်အဲ့ပွဲစဉ်မှာစင်ပေါ်မတက်ခင်မြန်မာရိုးရာလက်ခမောင်းဟန်ရေးပြခဲ့တာကြောင့်လေဝိုင်းဒုကေကမြန်မာပြည်သက်တွေကြားမှာတော်တော်လေးကိုနာမည်ကြီးသွားခဲ့ပါတယ်ခင်ဗျလေ့ကျင့်ပြင်ဆင်မှုနဲ့ဝါသဘာဝင်းမှာတော့လှဝင်းထက်ဝိုင်းဒုကေကအပြတ်သားပါတယ်ကျော်တော်ဝင်းကတော့အခုမှပထမဆုံးပွဲစထိုးမှာပါပထမဆုံးပွဲလို့ပြောရတာကသူဟာမြန်မာရိုးရာလက်ရေးဘက်မှာတော့အတွေ့အကြုံရှိပြီးသားဖဲတဲ့ချင်းကိုစားပြုပြီးတော့ကျော်တော်ဖဲတဲ့အနေနဲ့ဒီပွဲဟာပထမဆုံးပွဲစဉ်ဖြစ်ပါတယ်ခင်ဗျလမ်ပီနီစူပါဝါပြိုင်ပွဲမှာကျော်တော်ဝင်းကိုထိုင်းဖိုင်တာလေးနဲ့ပွဲတယ်ပေးထားပါတယ်ဒုတိယနောက်ပွဲစဉ်ဖြစ်ပွဲထိုးအောင်ဖြစ်ပါတယ်ခင်ဗျဒီတော့မြန်မာစံတော်ချိန်အပြင်ညနေ6:00နာရီလောက်ရောက်ရင်ကျော်တော်ဝင်းရဲ့ပွဲစဉ်ကိုကြည့်ရှုရဖို့ရှိပါတယ်ဒီနေ့မှာဝိတ်ချိန်တာစစ်စစ်တာအားလုံးကိုအောင်မြင်သွားခဲ့တဲ့ကျော်တော်ဝင်းနဲ့ဝိုင်းဒုကေတို့ဟာမနက်ဖြန်မှာဖဲတဲ့ချင်းအတွက်နိုင်ပွဲတွေရအောင်ပေးနိုင်လိမ့်မလားဆိုတာကျွန်တော်တို့စောင့်ကြည့်ကြတော့မှာဖြစ်ပါတယ်ခင်ဗျာကြည့်ရှုအားပေးတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ